တပေါင်းလာမွေးဖွားတဲ့သူတွေဟာရာသီဆန်းနှပါမှာချမ်းသာဒုက္ခနဲ့အပြည့်အဝဆုံးသောသူတွေဖြစ်တတ်ကြပါတယ်။ထူးခြားတဲ့ဇယိုက်နှမျိုးကိုတပြိုင်တည်းပါနေသူတွေလည်းဖြစ်တတ်ကြပါတယ်။အလွန်တနာကျင်နာတတ်ကြမယ်။ယူတာခါရအေးစေးပြည်နေပြီးအရှက်အကြောက်ကြီးမယ်။အခွင့်အာဏာပကာသနာတွေကိုမမတ်မောပဲလွတ်လပ်ပေါ်ပါစွာနေထိုင်လိုမယ်။အယုံလွယ်တတ်တယ်။သူတစ်ပါးကိုကူညီလိုမယ်။အားနည်းသူတွေဘက်မှရက်တီလိုတယ်။နူးညံ့သိမ်မွေ့မယ်။ညံထက်ပြီးအမျော်မြင်ကြီးမယ်။မဖြစ်မနေကြီးပွားအောင်မြင်လို့စိတ်ရှိမယ်စိတ်ထက်စိတ်ကြီးပြီးစိတ်မြန်လက်မြန်လှုပ်တတ်တယ်စကားပြောဆိုမှုစာပေရေးသားမှုတွေမှာအလွန်ထက်မြက်မယ်တခါတည်းဟန်တတိနေပြီးသွေးကြောင်နေတတ်တယ်မကြာခဏခေါင်းဆောင်နေရာကိုအလိုလိုရောက်နေတတ်တယ်တကူတည်းအေးဆေးဆေးနေခြင်းတတ်တယ်အပေါင်းအသင်းများများမထားတတ်ပါဘူးနံဝါဒကိုအထူးတတ်ဝင်ယုံကြည်ကြမယ်ဘာသာရေးကိုပြင်းထန်စွာယုံကြည်တတ်ဝင်ကြမယ်အများအဖြစ်စိတ်တည်ငြိမ်စွာနဲ့တရားအလုပ်ကိုလက်တွေ့ကျကျကျင့်လန်းသူများဖြစ်တတ်ကြပါတယ်။ထုံတန်းအစဉ်အလာဓလိတွေကိုလည်းယုံကြည်လိုက်နာတတ်ကြတယ်။အရာရာတိုင်းကိုကြိုတင်သုံးသပ်ပြီးကြိုတင်အဖြေထုတ်တဲ့နေရာမှာပါရမီထူကဲပြီးအမြင်ပြတ်သားမယ်။ဉာဏ်ထက်ပြီးစိတ်ကူကောင်းမယ်။တခါတရံအယူသီးလွန်ကြပြီးခေါင်းမှတတ်ကြတယ်။အထူးသဖြင့်ဘာသာရေးမှာအလွန်တိကျစွာကျင့်သုံးတတ်ကြမယ်။တခြားကိစ္စတွေမှာစီကံကောင်းလွန်တတ်ကြတယ်။အတ္တပရမြတစွာကျင့်သုံးတတ်ကြမယ်။သက်သာရှိမယ်အလွန်စိတ်ဆိုးခဲပြီးစိတ်ဆိုးမိမယ်ဆိုရင်လည်းအညိုတေးကြီးပြီးဩဇာပေးကောင်းမယ်လူအများပေါ်အုပ်ချုပ်လို့မယ်ဘယ်တော့မှမရောက်ရဲပဲထင်ပေါ်အောင်မြင်အောင်ကြိုးစားတတ်ကြမယ်တချို့ကိစ္စတွေမှာလူကြီးလူကျယ်လှုပ်ချင်မယ်စည်းကမ်းယူသေးတည်ကြတယ်ပြည့်ရဲ့ဝေဝုတ်တွေနဲ့လှုပ်ကြိုင်နိုင်စွာရှိမယ်တခါတရံညံညံနဲ့တွေနဲ့ကိုဖြစ်ချင်တာကိုဖြစ်အောင်လှုပ်တတ်တယ်အထက်လူကြီးမင်းဆိုးရာဇာတွေကိုအမိပြုပြီးကြီးပွားအောင်မြင်တတ်တယ်ကိုယ်စွမ်းအစားကိုယုံကြည်စွာကြိုးစားသွားပါထိတ်တန့်ရောက်တာများပါတယ်ချစ်မိရင်သူမတူမုံမိရင်လည်းလဲမကြည့်ဆိုတဲ့လူစားမျိုးဖြစ်ပါတယ်အချစ်ရေးမှာမေတ္တာတရားကိုတန်ဖိုးထားတတ်တယ်ရင်ထဲကအချစ်ကိုဖွင့်ပြောဖို့အလွန်တတ်တိနေကြမယ်ဒါ့အပြင်ရွေးချယ်ရခက်ခဲတဲ့အနေထားတွေအမြဲလိုကြုံတတ်တယ်ချစ်သူနှစ်ယောက်ကိုတပြိုင်တည်းထားမိတတ်တယ်အချစ်ရေးမှာချစ်သူကိုဦးစားပေးသလိုနဲ့အတ္တဇာမိတတ်မယ်တတိထားပါချစ်သူတွေရဲ့ထင်လွဲမှုတွေကိုလည်းအထူးခံရမယ်ကိုကလည်းချစ်သူအပေါ်အနိုင်ယူလို့တတ်တယ်။အိမ်တော်ပြုတဲ့အခါအနောက်ရှက်တွေကိုကြော်လွားပြီးမှအိမ်တော်ပြုရတတ်တယ်။အိမ်တော်ပြုပြီးမှအထူးကြီးပွားတတ်တယ်။အိမ်တော်နှစ်ဆက်ဖြစ်တတ်တယ်။တပေါင်းလာမွေးပွားတဲ့သူတွေဟာကျန်းမာရေးအညံ့ကြုံတိုင်းယောဂရှာဖွေဖို့ခက်ခဲတတ်ကြလို့အနာတရားဆေးတရားဖြစ်တတ်ပါတယ်။ယောဂဖြစ်ရင်ကြာရှည်ခံစားရတတ်မယ်။ငှက်ပြားယောဂဝေဒနာအာယုံကြောအကြောယောဂအရည်ပြားယောဂတို့ဖြစ်တတ်ကြပါတယ်။အလောက်ကိုင်းနဲ့ပတ်သက်လာရင်ဇွဲနဲ့တတ္တိအလွန်ကောင်းသူများဖြစ်ကြပြီးတော့ဉာဏ်ရည်ထက်မြက်ကြပြီးအလောက်တစ်ခုကိုကြိုတင်တွက်ချက်မှုမှာအထူးကျွမ်းကျင်ကြမယ်တိုးတက်မှုကိုအမြဲရှာဖွေနေသူများဖြစ်တယ်ကိုကနောက်လိုက်ဖြစ်တဲ့အခါမှာစည်းကမ်းလိုက်နာတတ်တယ်လို့ပဲကိုကခေါင်းဆောင်နေရာရောက်နေတဲ့အခါမှာလည်းစည်းကမ်းတင်ကျပ်တတ်ကြပါတယ်ထိတ်ဆုံးနေရာကိုမရောက်ရအောင်ကြိုးစားတတ်ကြပါတယ်တပေါင်းလာမွေးပွားတဲ့သူတွေဟာစကားပြောလဲကောင်းပြီးခေါင်းဆောင်မှုစီမံကုတ်ကဲမှုအုပ်ချုပ်မှုကောင်းကြမယ်အလုံးနှစ်ခုတွန်တွဲပြီးလောက်ရတတ်တယ်။အလုံးလောက်တဲ့နေရာမှာအခက်အခဲတွေတိုက်ခန့်လေးကြုံလေးတိုးတက်လေးပါပဲ။နိုင်ငံရချတိုင်းတစ်ပါးကိုလည်းသွားရနေထိုင်ရတတ်တယ်။ခရီးသွားချင်းနဲ့စီးပွားဖြစ်တတ်တယ်။မွေးရမြေကိုစွန့်ခွာလေးအောင်မြင်လေးဖြစ်တတ်ပါတယ်။ကိုယ်ပိုင်အစွမ်းအစားနဲ့အောင်မြင်မယ်။ချမ်းသာကြော်ဝမယ်။ငွေကန်းအလွန်ကောင်းမယ်။ငွေအသုံးစွဲကြစ်လစ်ပြီးစီးစိမ်ဥစ္စာနဲ့ပြည့်စုံသူများဖြစ်ပါတယ်။ရတနာပစ္စည်းတွေမကြာခဏရတတ်ပါတယ်။ဘဝမှာစက်ဘိန်၊ဆိုင်ကယ်ကနေစပြီးမော်တော်ကားအထိအကောင်းစားရင်တွေကိုပိုင်ဆိုင်တက်ပါတယ်ဒီလဲမကြာခဏပေါက်တက်ပါတယ်ဒီကံလွန်ကောင်းပါတယ်လောင်စာနဲ့အရက်ကိုရှောင်ပါလူမျိုးသားတွေနဲ့ကောင်းကျိုးပေးမယ်စာရေးတဲ့အလုပ်ဒီလုပ်ငန်းဒီလုပ်ငန်းစားတော့ဆိုင်ငါးလုပ်ငန်းစောက်လုပ်ရေးစစ်ဘက်တင်မောသားတင်မောကပတိန်သူတေသနာအလုပ်တွေနဲ့အထူးကြီးပွားအောင်မြင်တက်တယ်ငယ်စဉ်ဘဝမှာအတက်အကျများမယ်ငယ်ဘဝမှာကျန်းမာရေးစီးပွားရေးလူမှုရေးတွေမှာအားနည်းတက်ပြီးဘဝအပြောင်းလဲအမျိုးမျိုးကြုံပြီးမှချမ်းသာတက်တယ်မိမိတို့ရဲ့အကြံစီတွေကိုလျော့ဝက်စွာကြံစီလောက်ကင်ထားတဲ့ညံရှိတဲ့ဘဝတိုးတက်မှုအတွက်အပျော်ပါကိစ္စတွေကိုလည်းရှောင်ရှားတတ်တယ်။ကိုဒူးကိုချုံပြီးကြီးပွားတတ်တယ်။ရက်ဝေးမှာအောင်မြင်တတ်ကြမယ်။ဝိဇ္ဇာမရလောကီပညာရတဲ့ကိုအလွန်အကျွံလိုက်စားခြင်းကိုရှောင်သင့်ပါတယ်။ကြီးပွားချမ်းသာဖို့ရွှေရောင်ပစ္စည်းတစ်ခုကိုအမြဲစောင့်ထားပါ။ရတနာပစ္စည်းတွေထဲမှာဂေါ်မုတ်ကြောက်ကိုရွှေနဲ့လက်စွပ်ကွင်းပြီးလက်ရာဘက်မှာဝတ်ဆင်ထားပါ။၃၆၉ကဏန်းတွေကအမြဲကောင်းကျိုးပေးပါတယ်။၅ကဏန်းကိုအထူးရှောင်ပါပါကိစားမဆိုဘလို့အခြေအနေမျိုးမဆိုတခုခုကိုပြတ်သားစွာရွေးချယ်ပြီးရဲဝံ့စွာလောက်ကင်သွားခြင်းဖြင့်အောင်မြင်တတ်ပါတယ်